တရုတ်ဟာ2025ခုနှစ်မှာကျေးလက်နေတိဘက်လူမျိုးတသန်းနီးပါးကိုနေရာရွှေ့ပြောင်းပေးဖို့တင်းကျပ်တဲ့အစီအစဉ်တွေကိုအသုံးပြုနေတယ်လို့နယူးယောက်အခြေစိုက်လူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကပြောကြားခဲ့တာနဲ့ပတ်သက်ပြီး Fairview သတင်းဝက်ဆိုက်ကဖော်ပြခဲ့ပါတယ် HRW ရဲ့ Educate the Masses to Change Their Minds China's School has a Relocation of Rural Tibetans အမည်ရှိတဲ့ခေါင်းစဉ်နဲ့ထုတ်ပြန်ကြမှာတရုတ်အာဏာပိုင်တွေဟာ2000ပြည့်နှစ်ကနေ2025ခုနှစ်အကြာကျေးလက်နေတိဘက်လူမျိုးကိုတန်ကိုသိန်း3000ကျော်ကိုနေရာရွှေ့ပြောင်းပေးလိမ့်မယ်လို့ဖော်ပြထားတာပါ။အဲ့ဒီလိုနေရာရွှေ့ပြောင်းပေးမဲ့သူစုစုပေါင်းရဲ86ရာခိုင်နှုန်းဖြစ်တဲ့တိဘက်လူမျိုး9900ကျော်ဟာ2016ခုနှစ်နောက်ပိုင်းရွှေ့ပြောင်းခံခဲ့ရပါတယ်။အဲ့ဒီအချိန်ဟာတရုတ်ရဲ့73ချိန်မြောက်5နှစ်ကြာနေရာရွှေ့ပြောင်းရေးအစီအစဉ်စတင်ချိန်နဲ့တိုက်ဆိုင်နေတာပါ။2016ခုနှစ်နဲ့2020ပြည့်နှစ်အကြာနေရာရွှေ့ပြောင်းခံခဲ့ရတဲ့အုပ်စုတွေမှာလူပေါင်း 34,000 ခန့်ဟာကျေးရွာအလက်ရွှေ့ပြောင်းမှုအစီအစဉ်လူပေါင်း 56,800 ဟာအိမ်တော်စုအလက်ရွှေ့ပြောင်းမှုအစီအစဉ်ထဲမှာပါဝင်ခဲ့တယ်လို့ဆိုပါရယ်လက်ရှိမှာတရုတ်အာဏာပိုင်တွေဟာကျေးရွာ900ခန့်ကနေဒေသခံတွေကိုရွှေ့ပြောင်းပေးနေတာကြောင့်လူပေါင်း 34,000 ကျော်ကိုတက်ရောက်စေခဲ့တယ်လို့ပြောပါရယ်စာမျက်နှာ87မျက်နှာရှိတဲ့ HRW ရဲ့ထုတ်ပြန်ချက်မှာမဖြစ်မနေကျေးရွာအလက်နေရာရွှေ့ပြောင်းခံခဲ့ရတယ်တိဘက်လူမျိုးတွေရဲ့အခြေအနေတွေကိုဖော်ပြထားတာပါဥပမာတစ်ခုအနေနဲ့နက်ချူမျိုးမှာရှိတဲ့ကျေးရွာတစ်ခုမှာအိမ်တော်စုပေါင်း262စုအနက်အိမ်တော်စု200သူတို့နေထိုင်တဲ့နေရာနဲ့ကီလိုမီတာတစ်ထောင်မိုင်620ကျော်ကွာဝေးတဲ့နေရာကိုရွှေ့ပြောင်းခံခဲ့ရပါတယ်ကျေးရွာသားတွေဟာသူတို့သဘောဆန္ဒအလျောက်နေရာရွှေ့ပြောင်းမှုကိုလက်ခံခဲ့တယ်လို့တရုတ်အစိုးရကပြောကြားခဲ့ပေမဲ့ချင်းချောက်အကြက်ကင်တဲ့ပုံစံတွေနဲ့နေရာရွှေ့ပြောင်းခံခဲ့ရတယ်ဖြစ်စဉ်မှတ်တမ်းတွေကိုရရှိခဲ့ကြောင်း HRW ကပြောကြားခဲ့တာပါအဲ့ဒီလိုချင်းချောက်အကြက်ကင်တဲ့နီးပြူဟာတွေထဲမှာနေရာရွှေ့ပြောင်းဖို့သဘောမတူတဲ့ကျေးရွာသားတွေကိုချင်းချောက်မှုတွေအဲ့ဒီကျေးရွာသားတွေကိုကောလာဟာလဖြန့်သူတွေအဖြစ်ဆွတ်ဆွဲမှုတွေရှာဇိုးမှုဆိုင်ရာပြစ်ဒဏ်တွေနဲ့ချင်းချောက်မှုတွေပါဝင်တယ်လို့ပြောပါရယ်ဒါကြောင့်အတင်းအဓမ္မနေရာရွှေ့ပြောင်းရေးအစီအစဉ်မှာပါဝင်တဲ့တရုတ်အာဏာပိုင်တွေအနေနဲ့နိုင်ငံတကာစံချိန်စံနှုန်းတွေကိုလိုက်နာပြီးနေရာရွှေ့ပြောင်းမှုတွေကိုတင်းတင်းမြတ်မြတ်စွာလှုံ့ဆော်ဖို့ HRW ကအကြံပြုတိုက်တွန်းခဲ့တာပါ